နေနော်သမရအဦးမြင့်ရဲ့ဇနီးတော်ချွချွရောဟာ VN Socialite သမရနိုင်ငံသမရရဲ့ဖိတ်ကြားချက်အရ VN နိုင်ငံကိုတရားဝင်အလို့သဘောခရီးနဲ့ VN နိုင်ငံဟန်နန်ပြည်နယ်မှာကျင်းပပြုလုပ်တဲ့၁၆ကြိမ်မြောက်ကုလသမဂဗုဒ္ဓဘာသာအခမ်းအနားကိုတက်ရောက်ဖို့မေလ၃ရက်နေ့မိုးလဲတနိုင်ဝင်းကျင်က VN နိုင်ငံကိုထွက်ခွာခဲ့တယ်လို့နေနော်သမရယုံထုတ်ပြန်ချက်အရသိရပါရယ်နေနော်သမရအဦးမြင့်ရဲ့ဇနီးတို့ဥဆောင်တဲ့ကုသလဲ့အဖွဲ့ကိုဒုတိယသမရဦးမြင့်ဆွေဒုတိယသမရဦးဟင်နရီဗန်ထီယဒုတိယတမတော်ကာကွယ်ဦးစည်တုတ် ကကွေးဥစည်းချုပ်ကြီးဒုတိယဘူဂျုံမှုကြီးဆိုဝင်နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်နေပြည်တော်တိုင်းစစ်ထံနာချုပ်တိုင်းမှဘူချုပ်မြင့်မော်မြန်မာနိုင်ငံဆိုင်ရာဗီယက်နမ်နိုင်ငံတန်ယုံကတန်ယုံဆရာကြီးတာဝန်ခံတဲ့တာဝန်ရှိသူတွေကနေပြည်တော်ပြည်ထောင်ဆိုင်ရာလေးစိတ်မှပို့ဆောင်နှုတ်ဆက်ခဲ့ပါတယ်။နေလောသမရဥဝင်းမြင့်ရဲ့ဇနီးနဲ့အတူအဖွဲဝင်ွေအဖြစ်သာသနာရေးနယ်ယဉ်ကျေးမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးသူရအူအောင်ကိုပြည်ထောင်ဆိုင်ရာဘူအောင်ဆောင်ရည်ယဉ်ကျေးမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးဥကြတင် စီမံကိန်းရဲ့ဗန်နာယွင့်ကြီးဌာနဒုတိယဝန်ကြီးဦးဆက်အောင်နိုင်ငံတော်သမရယုံနဲ့နိုင်ငံခြားရေးဝန်ကြီးဌာနကအစင်းမြင့်အရာရှိကြီးတွေလိုက်ပါသွားတယ်လို့ထုတ်ပြန်ချက်အယတိရပါတယ်